အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေပြန်လဲជូនဇူလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိမ့်တင်စောရဲ့ဒုက္ခကြေပွင့်တဲတော့ပေးနေဟောဇန်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဟောဇန်ကြီးနာမစင်မီမာကျွန်တော်တို့ရဲ့မင်းသိင်္ဂါ channel ကို subscribe မနေရသေးဆိုရင် subscribe link นี่ပြီးအားပေးသွားကြပါ Like and share လဲလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးတော့ချီးမွှေးစေချီးမြှံပေါင်းစိပ်ချန်သာခြင်းကိုကြီးကြမာခြင်းနဲ့ပြည့်စုံကြပါစေလူလဲ ကျွန်တော်ရဲ့မင်းသိင်္ဂါ channel ကနေဆွတောင်းနေတာပို့တာလိုက်ပါတယ်။ကဲခုဆက်လက်ပြီးတော့ဆရာကြီးဟင်းလေးဆိုရဲ့ဟောစံကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးကြကြပါဘ요ခင်ဗျာ။တနင်္ဂနွေသားတမီးတွေအတွက်ကြာလာတဲ့တရော့ကတ်နမိတ်ကကြာတော့ခွဲဖလားခုနှလုံးဆိုတဲ့ပင်ကရနမိတ်ဖြစ်ပါတယ်နော်ခွဲဖလားခုနှလုံး။တနင်္ဂနွေသားတမီးတွေအတွက်ကြာလာတဲ့တရော့ကတ်ဖြစ်ပါတယ်။ဒီမင်းသိင်္ဂါ channel ကနေဒီခွဲဖလားခုနှလုံးနဲ့မှာသူနော်လူတယောက်ရဲ့ရှေ့မှာခွဲဖလားခုနှလုံးရှိတယ်။ အဲ့ဒီခွယ်ဖလား9လုံးမှာတခုတချို့ခွယ်ဖလားတွေမှာကြတော့၊၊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 ၊ ကျရောနံမိတ်ဖြစ်ပါတယ်။ဒါလိုတနင်္ဂနွေသားသမီးတွေကဒီကာလမှာရွှေ့ချေ ర్య အလွန်များပြားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ရွှေ့ချေ ర్య တွေများပြားတဲ့အခါမှာတဲ့ဘာမကိုမရွှေ့ချေနိုင်တဲ့အခြေအနေမျိုးကိုကြုံမှတတ်တဲ့အံကြံမှမျိုးဖြစ်ပါတယ်။စိတ်ကိုရင်မှုတွေများပြားနေတတ်တယ်။တနင်္ဂနွေသားသမီးတွေအတွက်နံမိတ်ကဟိုအပေါ်ကအောက်တုံးတို့ဒီအောက်ကအောက်တုံးတို့နဲ့အချိန်ကုန်သွားတတ်တယ်။ဟိုအပေါ်ကိုလည်းလှုပ်ကျင်နေတယ်။ဒီအောက်ကိုလည်းလှုပ်ကျင်နေတယ်။ဟိုအပေါ်လည်းပဲအဲနိုင်ငံသားခရီးကိုလည်းသွားကျင်နေတယ်။ဒီမှာလည်းအလုပ်သွားလျှောက်ကျင်နေတယ်။ကိုပိုင်စီးပွားရေးလည်းလှုပ်ကျင်နေစသဖြင့် အဲ့လိုမျိုးစိတ်ကိုရင်မှုတွေပေါ့နော်စိတ်ကိုနဲ့လက်တွေပေါ်ကနဲ့တတ်တတ်တည်းမကြနိုင်နဲ့간ကြမှာအခြေအနေမျိုးဖြစ်တယ်။အော်တွွေဝေမှုတွေများနေတတ်တယ်ဒီကာလမှာ။တကုတ်ကုတ်လုံးမှဆိုရင်တွွေဝေနေတာပေါ့။စိတ်ထဲမှာဇနိုးဇနောင့်ဖြစ်နေတယ်တွွေဝေလို့နေတွွေဝေနေတယ်။လှုပ်ရင်ကောင်းမလားမလှုပ်ရင်ကောင်းမလားလှုပ်ရမလားမလှုပ်ရအောင်မလားဒါလှုပ်ရမလားဟိုကလှုပ်ရမလားအဲ့လိုနဲ့အချိန်ကုန်သွားတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့လိုရွေးချယ်ကြရတယ်အလွန်အမင်းများပြားနေတတ်တယ်။စိတ်ကိုရင်မှုတွေများပြားနေတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒါကြောင့်မို့ဒီကာလမှာတ نين ကြွေသားသမီးတွေကတကုတ်ကုတ်ကိုဇောက်ချပြီးတော့လောက်ကိုင်းနေတယ်နဲ။ တကုတ်ကဆွဲ့ဆွဲ့လန်းလန်းဆွဲ့ဆွဲ့မြန်မြန်စိုက်လိုက်မှတ်တမ်းလောက်ကံ့တဲ့အချိန်ကာလဖြစ်ပါတယ်။နောက်ကို့ရဲ့လက်ရှိအနေအထားနဲ့ကို့လုံးမဲ့အနေအထားနဲ့ကိုချိန်ပါတနင်္ဂနွေသားသမီးရ။ကို့လက်ရှိကို့မှာရှိတဲ့အနေအထားကို့မှာရှိတဲ့အရင်းနည်းနဲ့ကိုတကယ်လုံးမဲ့အနေအထားနဲ့ကိုချိန်ပြီးတော့လှုပ်တင်တဲ့အချိန်ကာလဖြစ်ပါတယ်။ကို့မှာရှိတာက70သိန်းပဲရှိတယ်။ကိုက3သိန်းတရာတန်းကြီးလှုပ်ချင်နေတယ်။အဲ့ဒါနဲ့ပဲမလှုပ်ရစ်တော့တာမျိုးတွေဖြစ်တတ်တယ်။ဒါမှမဟုတ်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်ဒီမှာမှအရေးကြီးဆုံးအချက်ကတော့ကို့ရဲ့လက်တွေဘဝနဲ့စိတ်ကိုယဉ်မှုနဲ့ တခြားတဲ့ကြောင်းစူးစမ်းတဲ့အချိန်ကာလဖြစ်တယ်။ဆိတ်ကွေးရင်ပြီးတော့ခွာလောက်ကောင်းတော့တို့ဒီဟာလောက်ကောင်းတော့တို့နဲ့ဘယ်တစ်ခုကမှမလုတ်ဖြစ်ဘဲနဲ့အချိန်ကုန်သွားတဲ့အချိန်ကာလဖြစ်တတ်ပါတယ်။ကံကြမ္မာရကံကောင်းတဲ့အတွဲအခွင့်အရေးတွေတော့များစွာပေါ်ပေါက်တတ်တယ်။အလို့ဆိုရင်လည်းတခုတည်းမဟုတ်ခွာလောက်ကလည်းခေါ်ဒီလောက်ကလည်းခေါ်အဲ့လိုအလို့တွေတခုပြီးတခုအလို့များပြားတတ်တဲ့အချိန်ကာလမျိုးဖြစ်တတ်တယ်။အရေးကြီးတာကခွာတခုကိုဆွဲကင်ပြီးလှုပ်နေတယ်တခုကိုစိုက်လိုက်မှတန်းလှုပ်နေတဲ့အချိန်ကာလဖြစ်တယ်။နောက် ဖြစ်ချင်တာရယ်ဖြစ်တဲ့နာရယ်နှစ်ခုရှိတယ်ထဲကတင်းငွေသားသမီးတွေကဖြစ်တဲ့နာဖြစ်နိုင်နာဥသာပေးပြီးတော့လောက်ရမဲ့အချိန်ကလာဖြစ်တယ်။ဒါဖြစ်ချင်တာတွေလည်းတိတ်ဥသာမပေးနဲ့။ဟောဖြစ်တဲ့နာတွေလည်းဥသာမပေးနဲ့။ဖြစ်နိုင်တဲ့ဟာကိုဥသာပေးပြီးတော့ရွေးချယ်လောက်ကင်တင်ပါလေ။ဟောပြပါခྱི་တယ်။နော်လက်စီအလောက်ကင်တွေစသည်ဖြင့်ကိုယ်လုံးချင်တာတွေကတော့အများကြီးပေါ့။ကိုယ်လုံးတင်တာတွေကလည်းအများကြီးပဲ။ဒါပေမဲ့အဓိကစဉ်းစားမှတော့ကိုယ်နေတဲ့နိုင်မနိုင်ပေါ့နော်လောက်နိုင်လားမလောက်နိုင်ဘူးလားအဲ့ဒီချက်တွေကို သင်သာပြီးတော့လောက်ကန်တဲ့အချိန်ကလာဖြစ်ပါတယ်။ဒါကြောင့်ဖြစ်တဲ့တင်တာတွေကိုဦးစားမပေးပါနဲ့။ဖြစ်တဲ့တင်တာတွေကိုဦးစားမပေးပါနဲ့။ဖြစ်နိုင်တဲ့အနေအထားလေးကိုကြိုးစားပြီးတော့လောက်ကန်တဲ့အချိန်ကလာဖြစ်ပါတယ်။အခုတင်းခွေသားသမီးတွေအားတဲ့ဒီကာလမှာမိသားစုအတွက်နော်မိသားစုအတွက်ငွေကြုံတိတာများတတ်တယ်။မိသားစုအတွက်အချိန်ပေးရတတ်တယ်။အကိုကအကိုရင်းနေတဲ့ဒီမှာမှသွေးသားတော်ဆက်တဲ့မိသားစုဝင်တွေကိုအကြောင်းပြုပြီးတော့ငွေကြုံတိတာများတတ်တယ်။အချိန်ပေးပြီးတော့လိုက်ပြီးတော့ကုញရှင်ဆောင်ရွက်ပေးရတာမျိုးတွေကြောင့်တွေ့ရတတ်တယ်။ဆွေမျိုးသားချင်းတွေကိုအကြောင်းပြုပြီးတော့ သိမော်လူမော်ကျုံသွားတတ်တဲ့အချိန်အခါဖြစ်ပါတယ်။အရေးကြီးဆုံးကတော့ပေါ်ဝါလောကကောင်းတို့တို့ဒီဟာလောကကောင်းတို့တို့နဲ့အချိန်ကုန်သွားတတ်တာကိုအထုသတိထားသင့်တယ်။တော့ကန်ဒီယာအရဆိုရင်တော့အလုတ်လိုခြင်းတလားအလုတ်တွေတစ်ခုမဟုတ်တစ်ခုပေါ်ပေါက်တတ်ပါတယ်။နောက်စေဘွားရဲ့လုပ်ငန်းတွေအချက်၈ဆက်တွေဝင်လာတတ်တယ်။နောက်ကိုကြီးဝယ်ထားတဲ့ကိစ္စတွေလည်းပဲတစ်ခုပြီးတစ်ခုပေါ်ပေါက်လာတတ်တဲ့အချိန်အခါဖြစ်ပါတယ်။အရေးကြီးဆုံးကတော့ကိုဟာဟိုဟာလောကကောင်းတို့တို့ဒီဟာလောကကောင်းတို့တို့မဟုတ်ပဲနဲ့ ကိုပြစ်နိုင်တဲ့အနေအထားတစ်ခုကိုစွဲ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 မြဲမြဲလေးပေါ့နော်။လုပ်မယ်ဆိုရင်အေကံမို့ကြအောင်မြင်မှုရနိုင်တဲ့အချိန်ကာလဖြစ်ပါလေ။စိတ်ကူးရည်မှူးနဲ့လက်တွေ့ဘဝနဲ့တခြားတဲကြအောင်စူးစမ်းအားထုတ်တင်ပါလေ။ငါကသူတွေရဲ့အခြေရဲ့တွေအိမ်တော်ရဲ့တွေနဲ့ပတ်သက်တဲ့ကံကြမ္မာမှာကြတော့အခြေရဲ့အိမ်တော်ရဲ့ကံမှာကြတော့အလုံးနဲ့အခြေရဲ့နဲ့အလုံးနဲ့အိမ်တော်ရဲ့နဲ့နှစ်ခုကြားမှာဗျာများတက်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့အလုံးတွေကိုပဲဦးစားပေးရမလား။ဒါမှမဟုတ်လို့ဆိုရင်ကိုယ့်ရဲ့မိသားစုကိုပဲအချိန်ပေးရမလား။ အဲ့လိုမျိုးအလုံးနဲ့မိသားစုနဲ့ချစ်ချင်းမြတ်တာတရားတွေဓာတ်တွေမှာဓာများတတ်တဲ့အချိန်ကာလဖြစ်ပါလေ။အဲ့တော့တ نين ကလေးသားသမီးတွေကိုအထူးပြောချင်တာကတော့တခုခုကိုရွေးချယ်ပါ။ဖြစ်နိုင်တဲ့အရာကိုရွေးချယ်ပါ။တခုခုကိုဆုံးဖြတ်ပြီးတော့လောက်ကင်မဲ့ဆိုရင်ဧကမုတ်ကြောင့်အောင်မြင်နိုင်တဲ့အချိန်ကာလဖြစ်ပါလေ။မဟုတ်ဘူးဆိုရင်တော့ဟိုဘက်လောက်ကောင်းတော့လို့ဒီဘက်လောက်ကောင်းတော့လို့နဲ့အချိန်ဒီကုံငွေတွေကုံစိတ်မောလူမောစိတ်ပြင်းပြန်လူပြင်းပြန်ဖြစ်သွားတတ်ပါတယ်နော်။အဲ့တော့ဒီကာလမှာကိုယ့်အတွက် တဲ့နေကုန်တဲ့အားသမီးတွေအတွက်အကျိုးပေးတဲ့အရာောင်းနေနဲ့အနဲ့ရောင်းနဲ့အဝါရောင်းနဲ့အကျိုးပေးပါတယ်။အဲ့တော့ကိုကအကြောင်းချင်းကိစ္စကြည့်တဲ့ကအနဲ့ရောင်းလေးတွေအဝါရောင်းလေးတွေဝတ်ပါဆောင်းပါ။နောက်တီထိုးတာတို့ကန်သဲမဲထိုးတာတွေဝါဒနာပါတယ်။မိတ်ဆွေတွေအနေနဲ့၅အစာ9ဆုံးတို့9အစာ5ဆုံးတို့စရတယ်။တီနံပါတ်တွေကိုရှာပြီးတော့ထိုးပါ။ယောက်ျားပြားချင်းကိုယ်တော်များကြီးကိုနှင်းတီပန်းနဲ့မေပြိုပန်းနဲ့ပူးပြီးတော့ဖျားလူပြီးတော့ဆူတောင်းပါ။ကို့မှာကျုံးတွေ့နေရတဲ့အញ្ញမ်းကြိုင်ကလေးတွေပြေပြောက်ပြီးတော့ကောင်းချိုးလူရဆန္ဒရရှိသွားစေပါဖြစ်ပါလေနော်။ အဲဒါအားသမီးတွေကြတဲ့တဲရောနမိကကတော့မေရော်ရီဆိုတဲ့နမိကပါတယ်မေရော်ရီဆိုတာမိခင်ကိုးစားပြုတဲ့တင်ဂိတနမိဖြစ်တယ်မေရော်ရီရဲ့လက်ထဲမှာဆိုရင်တော့စားကြုပ်တစ်ခုကျုပ်ဆိုတဲ့စားရစားရွက်လိုက်တစ်ခုရှိတယ်ပေါ့နော်အဲ့သူ့ရဲ့ဘယ်ဘက်မှာတော့အနဲ့ရောင်တိုင်းအဖြူရောင်တိုင်းအိုက်တိုင်းနှစ်ခုရဲ့ကြားလဲမှာအခန့်ခံညာညာထိုင်နေတဲ့နမိဖြစ်ပါတယ်ဒါတနေ့လာသားသမီးတွေရဲ့ကြားတဲ့တဲရောနမိကဘာလဲဆိုတော့မိခင်ကိုးစားပြုတဲ့မွေချင်းတနေ့လာကြူကိုးစားပြုတဲ့တင်ဂိတနမိဖြစ်ပါတယ် နော်တိဏ္ဍာသာသမိတွေဟာတဲ့ဒီကာလမှာမိခင်ထံကအကူအညီကောင်းနေရရတတ်တယ်အကြံဉာဏ်ကောင်းနေရရတတ်တယ်မိခင်တို့မဟုတ်အတော်ပေါ့နော်မိခင်တို့နော်အတော်တို့အဲ့လိုပုံပ꼴ကြီးကအကူအညီကောင်းနေအကြံဉာဏ်ကောင်းနေရရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဟောဒီနှမိတ်ကဘာကိုညွန်ပြတာလဲဆိုတော့နှိုးဝဲနည်းနည်းနှိုးဝဲချင်းကိုညွန်ပြ။ဟောတိဏ္ဍာသာသမိတွေဟာတဲ့ဒီကာလမှာကိုယ့်ရဲ့အလုတ်ကိုင်းနေကိုယ့်ရဲ့အကြံအစီတွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ရည်ရွယ်ချက်ကြီးမှန်းချက်တွေအောင်မြင်ခြင်းလည်းဆိုရင် ပြုတ်ွက်ပြီးတော့လောက်ကန်တင်ပါလေကိုယ်ထရုပ်ွက်အပ်တဲ့ကိစ္စတွေကိုတူတမးတွေကိုသွားပြီးတော့ချမပြနိုင်စုံချုံတတ်တယ်ကိုယ့်ရဲ့အကြံစီတယ်ပြက်ပြားတတ်တယ်ဒါကိုယ်ဘာလုံးမှလည်းကိုလှုပ်လှုပ်တကူကိုထရုပ်ွက်ပြီးတော့လှုပ်ပါနောက်သားသမီးတွေအတွက်ဒီကာလမှာစကားနှဲလေအောင်မြင်လေလို့မှတ်ပါစကားများတာမကောင်းစကားနှဲလိုက်ကိုယ့်ရဲ့စကားကိုနှဲလိုက်လူဝါမပြောမလိုရရင်မပြောနဲ့စကားတွေဟောင်းပေါင်းပွားပြောနေတယ်ဆိုရင်မကောင်းစုံချုံတတ်တယ်နစ်မြုပ်သွားတတ်တယ် အကြံဒီတွေပြပြသွားတတ်တယ်။နောက်တင်နာသားသမီးတွေကဒီကာလမှာစကားနယ်လေကောင်းနေဖြစ်တယ်။တိယုတ်ဝက်အပ်တဲ့ကိစ္စကိုတိယုတ်ဝက်စွာဖြင့်လောက်ကိုင်းရံတည်ပြီးတော့အောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်တယ်။အမျိုးသမီးများရဲ့ကုညီပန်ဖို့ပေးမှုကိုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။နောက်စာကြုတ်စာတန်းလက်မှတ်ရေးထိုးအပ်တတ်တယ်။ဟိုဘအိမ်ဝယ်တာတို့၊ဆံဝယ်တာတို့၊တိုက်ဝယ်တာတို့၊ကားဝယ်တာတို့စသည်ဖြင့်ပေါ့နော်။ဒီကတံပေါ်ကြည့်တဲ့ပစ္စည်းတွေကိုအကြောင်းပြုပြီးတော့စာကြုတ်စာတန်းလက်မှတ်ရေးထိုးရခြင်းတွေရတတ်ပါတယ်။ မိမိတို့ရဲ့စီးပွားရေးမိမိတို့ရဲ့လုပ်ငန်းဆောင်တာတွေမှာဆိုရင်တော့တိတိတသာတိုးတက်နိုင်တဲ့အနေအထားမျိုးရှိတယ်။တောင်စီးပွားရေးလုပ်နေတဲ့တနေ့လာသားသမီးတွေဆိုရင်အင်မတန်ကောင်းပါတယ်။၄၆ရဲ့လုံးနေတဲ့အလောက်ကိုင်းနေကိုယ့်ရဲ့အကြံအည်တွေကိုယ့်ရဲ့စိတ်ကူးတွေကိုယ့်ရဲ့ရည်ရွယ်ချက်တွေရုံကြည်ချက်တွေဟာတိတိတသာတိုးတက်ပြီးတော့အောင်မြင်လာမဲ့အချိန်ကာလဒါကြောင့်ဈေးပွားခြင်းချမ်းသာခြင်းအောင်မြင်ခြင်းပျော်ရွှင်ကြရကောင်းခြင်းတွေပေးကြပေါင်းရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အလုပ်သွားလျှောက်မဲ့ဆိုရင်ရဲရဲတာလျှောက်ပါလွယ်လွယ်ကူကူရတတ်ပါတယ်။ အကူကြီးလိုရလို့တောင်းမှဆိုရင်အမျိုးသမီးအကြီးအကဲတွေတန်ကအကူကြီးတောင်းတင်ပါနောက်တနိမဟာကျိုးကိုစားပြုတဲ့တဲရော်နမိတ်ဖြစ်တဲ့ငွေချင်းကိစ္စသူတို့ကြာကြအဆင်ပြေတတ်ပါလေငွေချင်းနဲ့ပတ်သက်ပြီးတော့သူတို့ကြာကြအဆင်ပြေတတ်ပါလေနောက်တနရသာသမီးတွေကရစရာရှိတဲ့ငွေတွေချောချောမောမောရတတ်တယ်ဝင်စရာရှိတဲ့ငွေတွေလွယ်လွယ်ကူကူဝင်လာတတ်တယ်ပေးစရာရှိတဲ့ငွေတွေကိုလည်းတိမ်တံမှအဆင်ပြေတတ်တဲ့အချိန်ကာလဖြစ်ပါတယ်အဲဒီကာလမှာတနရသာသမီးတွေအတွဲညှွန်ကြားချက်ကဘာလဲဆိုတော့တွက်လက်ပါ သွက်လက်ပါသွက်သွက်လက်လက်သားချာအလုတ်ထွက်ကြခြင်းထွက်ချပလိုက်အလုတ်လျှော့ကြခြင်းသွားလျှော့ပတ်ဆံသွွားတောင်းကြခြင်းသွားတောင်းနော်အဲ့လိုပါဘာပဲလှုပ်လှုပ်သွက်သွက်လှုပ်လှဲလှုပ်လိုက်မယ်ဆိုရင်ပို့ပြီးတော့ကံတာတာကောင်းမယ်ကျွန်တော်သားသမီးတွေရဒီကာလမှာဖြစ်စင်နေတဲ့မှာသူသားတဲ့ကတော့ဂုံပြုတ်ခံရတတ်တယ်ပေါ့နော်ကို့မိသားစုကကို့ကဂုံပြုတ်တာလို့ကို့ရဲ့အထက်လူကြီးကို့ရဲ့ဆွေသမားကကို့ကိုဂုံပြုတ်တာလို့ကို့ရဲ့လုပ်ဖော်ကိုင်ဖက်တီးဟာကို့ကိုဂုံပြုတ်တာလို့ဓာမျိုးတွေကြုံတွေ့ရတတ်ပါတယ်ဂုံပြုတ်ခံရတတ်တဲ့အချိန်ကာလဖြစ်တဲ့ now စကားပ so, so so, so so, ြ That ောလို့ရှိရင်ကိုပြောတဲ့စကားတွေအားတဲ့ထူးထူးခြားခြားမှန်ကန်နေတတ်ပါလေအောင်မြင်မှုရနေတတ်ပါလေအဲ့တော့ဒီကလာမှာကကိုက oei နေရာထိုင်ခင်းတွေပြင်ဆင်ရချင်းတွေဂျုံရတတ်တယ်အိမ်ပြင်တာတွေဘာတွေဂျုံတတ်တယ်အိမ်ပြင်းလို့ချင်းကောင်းတယ်ပေါ့နော်အိမ်ပြင်တာတို့အိမ်ဆောက်တာတို့ဆိုရင်အစ်မရန်ကောင်းပါလားအဲ့တော့တနားသားသမီးတွေအားဒီကလာမှာတွတ်တွတ်လဲ့လဲ့လို့ပါနံပါတ်1နံပါတ်2ကလျှို့ဝှက်ပြီးလို့ပါနံပါတ်3ကစကားနဲလေးကောင်းနေဖြစ်ပါလေ နော်နံပါတ်၄ကတော့စီပွားဥသာတိုးတက်ခြင်းကံကောင်းခြင်းတဲ့အချိန်ကာလဖြစ်ပါတယ်။နောက်ငွေရွေသူတွေရအခြေရေးတဲ့ငွေရွေသူတွေရအခြေရေးမှာတော့ဘာနမိကြလဲဆိုတော့ကြီးရွယ်ထတာကတရောက်နော်ကြီးရွယ်ထတာကတရောက်ကိုတကယ်ချစ်တာကတရောက်ကိုလက်ရှိတွဲနေတာတရောက်အဲ့လိုမျိုးအခြေရေးမျိုးဖြစ်တတ်ပါတယ်။အိမ်တော်ရေးနဲ့ပတ်သက်တဲ့ကံကြမ္မာမှာဆိုရင်တော့မိသားစုတွေရစီပွားရေးအိမ်တော်ရေးတွေတိုးတက်အောင်မြင်ခြင်းညောင်းဝတ်တဲ့အချိန်ကာလဖြစ်ပါတယ်။နော် အဲ့တော့မေတော်ကြီးဆိုတဲ့နမိတ်ကြတဲ့အတွက်ငွေကျင်းနဲ့ပတ်သက်ပြီးတော့အင်မတန်ကြန်သာတာကောင်းတယ်။သူသူကြာကြစာရုပ်စာတန်းလက်မှတ်ရေးထိုးရခြင်းတွေကျုံဝတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲ့တော့ဒီကာလမှာကုတ်တွေအကျိုးပေးတဲ့အရာအနီရောင်နဲ့အပြာရောင်နဲ့အကျိုးပေးပါလေ။တ نين လာသားသမီးတွေအတွက်အနီရောင်အပြာရောင်အကျိုးပေးပါလေ။အခုထီထိုးတာတွေဘာတွေဝါဒနာပါလဲမိတ်ဆွေတွေတဲစာ6စုံတို့6စာ1စုံတို့စတဲ့ထီနံပါတ်တွေကိုရှာပြီးတော့ထိုးပါ။ညော့ဆော့ပြခြင်းကိုတော့မြတ်ကြီးကိုအုံညွန့်နဲ့တပြေညွန့်နဲ့ပို့ပြီးတော့လှူပြီးတော့စူတောင်းပါ။ အော်နီယွန်တပြေညုံပူးလှပြီးတော့ဆူတောင်းမှဆိုရင်ဒေတာပေါအကြောပြင်းကံကောင်းခြင်းအောင်မြင်ခြင်းတွေဒေတာပေါရရှိနေမှာဖြစ်ပါတယ်။အဲ့တော့ဒီကံလမ်းမှာတနင်္လာသားသမီးတွေတွေကံတရားရောအင်မတန်ကောင်းပါတယ်။အကူကြီးတွေလည်းရတတ်ပါတယ်။စီးပွားဥစ္စာအလௌကိုင်းတွေတိုးတက်အောင်မြင်ခြင်းတွေဖြစ်တတ်ပါတယ်။အဖေနဲ့အမေနဲ့ဆိုရင်အမေရဲ့အကူကြီးတွေရတတ်ပါတယ်။အမကြီးအမိအရာတို့ကြီးအကူကြီးပံ့ပိုးပေးမှုရတတ်ပါတယ်။အရေးကြီးဆုံးအချက်ကတော့တနင်္လာသားသမီးတွေဟာ ပြိုးဝက်ပြီးတော့လောက်ကိုင်းကြံစီတင်ပါပြိုးဝက်ပြီးတော့လှုပ်နော်တကားแหนးလေတောင်းလေပဲတကားများများမပြောနဲ့တကားများရင်မကောင်းတကားများရင်ကိုယ့်ရဲ့အလောက်ကိုင်းနေကိုယ့်ရဲ့အကြံစီနေကိုယ့်ရဲ့စိတ်ကူးတွေများကပေါကောင်လောက်တာခံရတတ်တာပါနော်အဲ့ဒါလေးတော့တတိတာပါဆရာတို့သားနဲ့လက်မရေးတို့တာကြီးကောင်းပါလဲဈေးဝချင်းချမ်းသာခြင်းအောင်မြင်ခြင်းတွေကိုလွယ်လွယ်ကူကူနဲ့ရနိုင်တဲ့အချိန်ကာလဖြစ်ပါတယ် အင်္ဂါသားသမီးတွေအတွက်ကြာလာတဲ့တေရသမီးကတော့ဖုံတော်ကြီးနမိ့ကြပါတယ်နော်ဖုံတော်ကြီးဆိုတဲ့နမိ့ကြပါတယ်ဖုံတော်ကြီးဆိုတာအင်္ဂါသားသမီးတွေအတွက်ကြာလာတဲ့တေရကြဖြစ်ပါတယ်အဲ့တော့ဖုံတော်ကြီးနမိ့ဖြစ်တဲ့အတွက်အိမဒန်ကောင်းတဲ့ကံကြမ္မာနမိ့ဖြစ်ပါတယ်ဖုံကြီးဆိုတော့ပူပင်သောကကင်းတဲ့ကံကြမ္မာနမိ့ဖြစ်တယ်လက်ညှိုးညူရရေးဖြစ်တဲ့နမိ့ဖြစ်တယ်အစာရေစာပေါ်ကျွဲဝတဲ့ကံကြမ္မာနမိ့ဖြစ်ပါတယ်အင်္ဂါသားသမီးတွေကဒီကာလမှာဘာသာရေးနဲ့ပတ်သက်တဲ့ပုံတော်တွေလက်ဆောင်ရတတ်ပါတယ်ဘာသာရေးနဲ့ပတ်သက်တဲ့ပုံတော်တွေဘာသာရေးနဲ့ပတ်သက်တဲ့စာအုပ်တွေတရားစာအုပ်တွေ ဝင်လာတာမျိုးတွေဖြစ်တတ်တယ်လက်ဆောင်ရတာမျိုးတွေဖြစ်တတ်တယ်ကိုယ်ကမိသားစုတွေကမှပဲဖြစ်ဖြစ်ကိုယ်ကဆွေမျိုးသားချင်းတွေကမှပဲဖြစ်ဖြစ်အလှကိစ္စတွေမင်္ဂလာကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်အခါဖြစ်ပါတယ်အဲ့တော့မင်္ဂလာကိစ္စလည်းကောင်းတယ်အလှကိစ္စတွေလည်းဥစည်းဥဆောင်လုပ်ပြီးတော့ဆောင်ရွက်ပေးရတတ်ပါတယ်။အခုလက်ရှိလုပ်နေတဲ့အလုပ်မှာယာတူတူတာတို့လက်ရှိလုပ်နေတဲ့အလုပ်မှာလသာတူတာတွေဒေတာပေါင်းကျုံအပ်တတ်ပါတယ်။ယာတူတူချင်းလသာတူချင်းအလုတ်ကိုင်းနေရာကောင်းရချင်းစီးပွားဥစ္စာဒေလာတိုးတက်ချင်း ကျုံရတတ်တဲ့အချိန်ကာလဖြစ်တဲ့အင်္ဂါသားသမီးတွေ။ဒီကာလမှာဘာအခက်အခဲပဲကြုံကြုံပါတော့ကိုယ်ကြုံတဲ့အခက်အခဲတွေကနေပြီးတော့စိတ်ကြောက်ပေါင်းကြော်လွှားသွားနိုင်တယ်၊ပွင့်လန်းသွားနိုင်တယ်အချိန်။နောက်ဒီကာလမှာကိုယ့်အနေနဲ့လက်နှစ်ချောင်းထောင်ထားတဲ့ငွေမိဖြစ်တဲ့အတွက်အလို့ဆိုရင်လည်းနှစ်ခုရလာတတ်တယ်။နောက်အခွင့်အရေးတွေဆိုရင်လည်းနှစ်ချိန်တကာပေါ်ပေါက်တတ်တယ်။နောက်ធីတွေပါပြီးပေါက်တယ်။ငွေတွေဆုလိုက်ယူလိုက်ဝင်တယ်ဆိုရင်လည်းတခါတည်းနဲ့မပြီးဘဲနဲ့နှစ်ချိန်နှစ်ကာဝင်လာတတ်တဲ့အချိန်ကာလဖြစ်ပါလေ။ဒါကြောင့်မလို့ဒီကာလမှာ အင်္ဂါသားသမီးတွေအတွက်အိမရမကံသာတာကောင်းတယ်ငရယသူတွေရဲ့အခြေအိမ်အောင်နေတဲ့ပတ်သက်တဲ့ကံသာတာမှဆိုရင်လည်းစေသက်ကြောင်းလံကိစ္စလေးမင်္ဂလာကိစ္စလေးအထူးထကြ जा လောက်ကိုင်းအောင်မြင်တတ်တယ်ငရယသူတွေဆိုရင်ယုတ်တည်းမမြော်လင်မဲနဲ့အိမ်အောင်ကြတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခုကိုအကျောပြိုးတဲ့လက်အောင်ငွေသားတွေကိုယ့်စီကိုဝင်လာတတ်တယ်ပေါ့နော်။လက်အောင်ငွေသားတွေကိုအကြောင်းပြပြီးတော့စိတ်ချမ်းသာရခြင်းစိတ်ပျော်ရွှင်ရခြင်းအကျိုးပေးခြင်းဖြစ်တတ်တယ်။အဲတော့လက်ရှိလုံနေတဲ့အလောက်ကနေဖက်ပြီးတော့အလောက်ကောင်းရင်ကောင်းမကောင်းဆိုရင် ကောင်းပါလေဒါပေမဲ့ဒါအင်္ကာသားသမီးတွေအတွက်အကျံပေးတင်တာတော့အလုတ်ပြောင်းတာတည်းဆိုင်ဘောနော်လက်ကျစ်အလုတ်မှာအောင်မြင်မှုရနိုင်သေးတယ်ဒါမှမဟုတ်ချက်ချင်းရုတ်တရက်ကောက်ကံကမထွက်ပဲနဲ့ဒီအလုတ်မှာလုံးဝအခြေအနေမကောင်းမှထွက်တဲ့နဲ့တော့မဟုတ်ဘူးဆိုရင်လက်ကျစ်အလုတ်ကနေပြီးတော့เนาะစ조사အားထုတ်ပြီးတော့အောင်မြင်မှုရနိုင်သေးတာပေါ့လက်ကျစ်အလုတ်မှာအဆင်ပြေဖြစ်နေတာတွေပြန်ပြီးတော့အဆင်ပြေလာနိုင်သေးတယ်ဒါမှမဟုတ်လက်ကျစ်အလုတ်ကိုဒါမှမဟုတ်ပြောင်းမဲ့အလုတ်နှစ်ခုထဲကတစ်ခုကိုရွေးချယ်ရမှာဆိုရင်လက်ကျစ်အလုတ်ကိုပဲရွေးချယ်သင့်တယ် ဟုတ်ပေါ့အချိန်ကာလအားလျော်စွာနဲ့သူတွေဘာပေါ်မှာကွာနှီးကိုနေအားနေပြီးတော့ကိုယ်ပိုင်စီးပွားရေးကိုယ်ပိုင်လုပ်ငန်းတွေစတင်ပြီးတော့လုပ်ငန်းဆောင်ရွက်နိုင်တဲ့တံကြံဘာမျိုးတွေဖြစ်ပေါ်လာတတ်ပါလေအဲတော့ငွေကြေးနဲ့ပတ်သက်ရင်လည်းပူပန်သောကခြင်းချင်းဖြစ်မယ်အလုပ်ကိန်းနဲ့ပတ်သက်ရင်လည်းစိတ်ချမ်းသာပျော်ရွှင်ရခြင်းတွေကြုံတတ်ပါလေရာထူးတိုးခြင်းလဆတ်တိုးခြင်းတွေကတော့အထူးကောင်းတဲ့ပြန်စားတာမျိုးဖြစ်ပါတယ်ဒါဆိုအင်ကသာသမီးတွေအခြေရဲ့အိမ်ောင်းရေးသွင်းလည်းကောင်းတယ်စည်စားကြောင်းလန်းကိစ္စမင်္ဂလာကိစ္စတွေစီစဉ်ဆောင်ရွက်ရတာမျိုးတွေကြုံရတတ်ပါလေ ကျမရဲ့ညဏ်ရတဲ့အင်္ကာသားသမီးတွေဆိုရင်ကျမရဲ့ ਧੀ ပြန်ပြီးတော့ကောင်းမွန်လာလာတို့ကျမရဲ့နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့တိုးတက်လာလာတဲ့ဂျုံအထက်တဲ့အချိန်အခါဖြစ်ပါတယ်။အင်မတန်ကောင်းပါလေ။ဒါဒီကနေ့မှာအင်္ကာသားသမီးတွေတွေအချိုးပေးတဲ့အကြောင်းကတော့အနီရောင်ရဲ့နီညိုရောင်ရဲ့အချိုးပေးပါတယ်။အနီရောင်နဲ့နီညိုရောင်နဲ့ဝတ်ပါဆောင်းပါ။နောက်ကြည့်တို့လားတို့ကန်သတ်မဲ့ထိုးတာလေးဝါဒနာပါတယ်ကျတော်ရဲ့မိတ်ဆွေတွေ။ဆိုရင်တော့၁စ၃ဆုံးတို့၃စ၁ဆုံးတို့စရဲနံပါတ်တွေကိုရှာပြီးတော့ထိုးပါ။ မြတ်စွာဘုရားရှင်ကိုယ်တော်များ지요အုံညွန့်နဲ့စွဲပန်းနဲ့အုံညွန့်ကဗနညုံမဲ့ပြပြရတယ်အုံညွန့်နဲ့စွဲပန်းနဲ့ပူတွဲပြီးတော့ကက်လူပူသောစူတောင်းမှာကိုယ်ရဲ့အညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒတွေရရှိသွားစီမှာဖြစ်ပါတယ်ကဲအင်းကားသားသမီးတွေအတွက်ကြာလာတဲ့တေရိုနမိကတော့ဖုံတော်ကြီးဆိုတဲ့တင်ဂရဏမိဖြစ်ပါတယ်နော်ဖုံကြီးနမိအဲ့တော့ဘာသာရေးနဲ့ပတ်သက်တဲ့ဖယောင်းဘုံတော်တို့ဖုံကြီးဘုံတော်တို့အဆောင်ရရားပစ္စည်းတို့ လက်ဆောင်ဝင်လာတတ်ပါလေလက်ဆောင်ဝင်လို့ချင်းအံတန်ကောင်းပါလေအကျိုးပေးတတ်ပါလေ။နောက်မိသားစုတွေမှာစေသက်ကြောင့်လန်းကိစ္စမင်္ဂလာကိစ္စတွေကြုံရင်လည်းကောင်းပါလေနော်။အဲ့တော့ဒီကနေ့မှာအုံညွှန်းရဲ့စပယ်ပန်းရဲ့လှူဒန်းပြီးတော့စူတောင်းပါ။ပို့ပြီးတော့ကိုယ့်ရဲ့ကံတာရာအညာကြိုက်တွေပြပြောက်ပြီးတော့နော်ကောင်းချိုးလို့ရာသဏာရရှိသွားစေမှာဖြစ်ပါလေနော်။လူသားသမီးများတွေကြားလာတဲ့တေရိုနမီကတော့ justice တဲ့ justice ဆိုတာတရားမျှတခြင်းပြတဲ့တေရိုနမီဖြစ်ပါလေနော်။ဒါကတော့တရားမျှတခြင်းနဲ့လူသားစာရိတ္တမီရဲ့ တဲရောနမိကောတရားယုံကိုစောင့်နေမนุษာဓိနတ်သမီးတဲရောကဖြစ်ပါလေအဲ့တော့ဒီနမိကတရားမျှတာခြင်းတွေကိုညွန်ပြတယ်စောင့်ထိန်ရာခြင်းတွေကိုညွန်ပြတယ်ကျင့်ဝတ်ညွန်ပြပါတယ်အဲ့တော့ဒီချိန်မှာဘောရူသာမီးတွေအတွက်မမျော်လင့်မဲနဲ့ပြဿနာတွေနေเนาะမမျော်လင့်မဲနဲ့တယောက်နဲ့တယောက် share ခြင်းနေရာပြဿနာတွေတွေပေါ်တတ်ပါတယ်အဲ့ဒီပြဿနာတွေပေါ်ရင်တောင်မှစိတ်ညစ်စရာမရှိဘူးအလိုလိုနေတဲ့ပြေလည်သွားတာတို့အမှန်တရားအတိုင်းပြေလည်သွားတာတို့ဒါမျိုးတွေကျုံဝတ်တတ်တဲ့အချိန်ကာလဖြစ်ပါလေနောက်ဒီကာလမှာ तू က တဲ့နှလုံးပူးတဲ့အ우ညွန်ပြလာပါတော့တင်နှလုံးပူးတဲ့နမိတ်ပေါ့အပုနမိတ်ကိုညွန်ပြတော့တော့ကောင်းတာဘဲဖြစ်ဖြစ်ဆိုးတာဘဲဖြစ်ဖြစ်တစ်ကြိမ်တစ်ခါတည်းမဖြစ်ဘဲနဲ့နှစ်ကြိမ်နှစ်ခါပေါ့နော်ထက်ခါထက်ခါပြန်ပြီးတော့ဖြစ်တတ်တဲ့အချိန်အခါလာဖြစ်ပါလာ။နောက်စာရက်စာတန်းလေးတွေတော့လက်မှတ်ရေးထိုးမှားတတ်ပါတယ်။စာရက်စာတန်းလက်မှတ်ရေးထိုးမှားတတ်တယ်။နောက်စည်ရင်းစရာနဲ့ပတ်သက်ပြီးတော့ငွေချေးနဲ့ပတ်သက်တဲ့ကိစ္စတွေမှာအမှားယွင်းလေးတွေဖြစ်တတ်တဲ့အချိန်အခါလာဖြစ်ပါလာ။အဲ့ဒါလေးတွေတော့အထူးထတိထားပါ။အော်သူတော်မလက်ထဲမှာနှိစေလာများရောက်နေတဲ့ပစ္စည်းအားကိုယ်စီကိုပြန်ပြီးတော့ဝင်လာတတ်တဲ့အချိန်အခါလာဖြစ်တယ်။ အဲ့တော့ကိုပစ္စည်းအားသူများကြီးကိုရောက်နေတယ်အဲဒီရောက်နေတဲ့ပစ္စည်းအားကိုယ့်ကြီးကိုပြန်ပြီးတော့ရောက်လာတတ်တဲ့အချိန်အခါလဖြစ်ပါတယ်အဲ့တော့မိသားစုပြဿနာလေးတွေတရားသဖြင့်ပြေလည်သွားဖို့ရှိတယ်ကိုယ့်ရဲ့အိမ်တွင်းနဲ့ပတ်သက်ပြီးတော့ပြဿနာလေးတွေပေါ့နော်ကြုံနေတဲ့ပြဿနာလေးတွေကဒီကာလာလေးကိုရောက်ပြီးတော့မှပြေလည်သွားဖို့ရှိပါတယ်နောက်အမွေကိစ္စလေးတစ်ယောက်နဲ့တစ်ယောက်ပြောဆွေးစရာကိစ္စလေးငွေချင်းနဲ့ပတ်သက်ပြီးတော့ဖြေရှင်းစရာကိစ္စလေးအဲ့ဒါတွေကဘောရုဒသမိတွေကဒီကာလာလေးကိုရောက်ပြီးတော့ထူးထူးခြားခြားအဆင်ပြေသွားတာလိုထူးထူးခြားခြားကံကောင်းပြီးတော့အောင်မြင်မှုရသွားတာမျိုးတွေကြုံတွေ့ရတတ်ပါတယ် အလုပ်ကအလုတ်ကိုင်းနှစ်ခုပေါ်ပေါက်တတ်ပါတယ်အဲဒီအလုတ်ကိုလှုပ်ရင်ကောင်းမလားဟိုလှုပ်ရင်ကောင်းမလားအဲ့လိုမျိုးဟိုလမ်းဆောင်လမ်းကောက်အောင်ရောက်တလို့ဆုံးဖြတ်ရခက်တဲ့အနေအထားမျိုးတွေကြုံရတတ်ပါတယ်သို့တော့ဘောရုဒ်သားသမီးတွေအတွက်ပေါ်ပေါက်လာတဲ့အလုတ်ကိုင်းတွေပေါ်ပေါက်လာတဲ့အခွင့်အရေးအခွင့်လမ်းတွေဒီအိမရန်ကောင်းတဲ့အလုတ်အိမရန်ကောင်းတဲ့အခွင့်အရေးအခွင့်လမ်းတွေဖြစ်တဲ့အတွက်စိုးရင်เสียမရှိပါဘူးတကုတ်ကိုဇောက်ချပြီးတော့လုတ်ကိုင်းမယ်ဆိုရင်ဧကံမုတ်ချောင်းအောင်မြင်မှုရတတ်ပါတယ်တတိယအမှါတော့တတက်လုံးလိန်ထားတဲ့ကိစ္စကားလေဒီအချိန်မှာအလိန်ပေါ်သွားတတ်တယ်ဟိုမအိန်တော်ရေးနဲ့ပတ်သက်တဲ့အလိန်ညာလားတို့ငွေကြေးနဲ့ပတ်သက် အာရပ်ပေါင်းများစွာလပေါင်းများစွာကိုကလိန်ထားတဲ့ကိစ္စ دي တဲ့ဒီနေရာပိုင်းတော်တဲ့မှာအလိန်ပေါ်သွားတတ်တယ်အဲ့တော့ကိုကအလိန်ပေါ်သွားတဲ့အတွက်အရှက်ကွဲတာတွေပါဖြစ်တတ်တယ်အဲ့ဒါလေးတွေတော့သတိထားပါအဲ့တော့အလုတ်ကိုင်းနဲ့ပတ်သက်တဲ့ကံတာတာကောင်းတဲ့စီးပွားရေးနဲ့ပတ်သက်ပြီးတော့အရေးကြီးတဲ့ဆုံးဖြတ်ချက်တွေကိုချမှတ်ရတတ်တယ်ကောင်းတဲ့ဆုံးဖြတ်ချက်မျိုးဖြစ်ပါတယ်နောက်ကာလကြာကြီးဖြစ်နေတဲ့ပြဿနာလေးတွေတွတ်လွွဲလောင်းကိစ္စလေးတွေဖြေရှင်းစရာကိစ္စလေးတွေဟာဒီကာလရောက်မှပြေလည်သွားတာမျိုးတွေကြုံရတတ်ပါလေ မိသားစုပြဿနာလေးတွေပြေလည်သွားတာမျိုးလေးဖြစ်တတ်တယ်။သူများအစီအမားနှိစေလာများရောက်နေတဲ့ကိုပိုင်ဆိုင်တဲ့ပစ္စည်းတွေကိုလက်တွေကိုပိုင်ပိုင်နိုင်နိုင်ပြန်ပြီးတော့ရောက်လာတတ်တဲ့အချိန်အခါဖြစ်ပါလေ။ငါဘာတို့ရဲ့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတာမှဆိုရင်တော့အခြေအိမ်တော်ကြီးနဲ့ပတ်သက်တဲ့ကိစ္စတာမှဆိုရင်အခုလက်ရှိပြဿနာတော့မဟုတ်ဘူး။အရင်တုန်းကဖြစ်ခဲ့တဲ့ပြဿနာတွေအရင်တုန်းကဖြစ်ခဲ့တဲ့အဲတယောက်နဲ့တယောက်ကြားထဲမှာရှိတဲ့မကျေလည်မှုတွေတို့ဒီအချိန်မှာပြန်ပြီးတော့ဖြေရှင်းလိုက်လို့ပြေလည်သွားတာမျိုးလေးဖြစ်သွားတတ်ပါတယ်။အဲ့တော့အခြေအိမ်နဲ့ပတ်သက်ရင်ဖြေရှင်းရတတ်တယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့ဖြေရှင်းရတတ်တယ်။ ဒါပေမဲ့လက်စီပြတ္တနာမဟုတ်ဘူးအရင်တော့မှဖြစ်ခဲ့တဲ့ပြတ္တနာကိုအခုအခ mm hmm. ျိန်ကျမှထပြီးတော့ပြေရ mm ှင hmm. ်းလို့ပြေလည်သွားတာမျိုးတွေကြုံမတတ်ပါဘူးเนาะအဲ့တော mm ့ဘ hmm. ောရိုသားသမီးတွေအတွက်ဒီကနေ့မှအကျိုးပေးတဲ့အရာုံနေနဲ့အစိမ့်အောင်အဖြူအောင်အကျိုးပေးပါလိမ့်မယ်အစိမ့်အောင်နဲ့အဖြူအောင်ဝက်သွားပါအကြောင်းချင်းငက်ခေးသားရှိတဲ့အခါဟိုထီထိုးတာကတော့ကံစမ်းမဲထိုးတာတွေဝါဒနာပါတဲ့မိသွေးတွေနေ့စား၄စုံတို့၄စားနေ့စား၅စုံတို့စတဲ့နံပါတ်တွေကိုရှာပြီးတော့ထိုးပါညဆော့ပြားချင်းကိုတော့အများကြီးကိုဂန်းကော်ညွန့်နဲ့ရွက်လပန်းနဲ့ပို့ပြီးတော့ဖြူပါเนาะဂန်းကော်ညွန့်က ကံကောင်းချွန်နဲ့ရွက်လာနေပူပူပြီးတော့ဖះအောင်လှူပါကို့ရဲ့မကောင်းတဲ့ကံတာရာအညံ့အကြိုက်တွေပြပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်အဲ့တော့ဗௌဒ္ဓသားမီးတွေတော့ကြားလာတဲ့တဲတော်နမိက justice ဖြစ်တယ် justice ဆိုတာတရားမျှတာခြင်းကိုညွန်ပြတဲ့တင်ကြတာနမိဖြစ်တဲ့အတွက်ဗௌဒ္ဓသားမီးတွေကဒီကာလမှာဘလိုနေသင့်တယ်လဲဘလိုဆုံးဖြတ်သင့်တယ်လဲဘလိုလုပ်ကြရင်သင့်တယ်လဲဆိုရင်အမှန်တရားအတိုင်းလုပ်တင်တယ်အမှန်တရားအတိုင်းလိုက်နာတင်တယ်မှားနေရင်မလုပ်နဲ့မှားနေရင်မလုပ်နဲ့ဆုံးကြုံတတ်တယ်အမှန်တိုင်းသာလုပ်ကခုခုဆိုရင် အဟိ <mile> ုရလုံးရင်ကောင်းမလားဒီရလုံးရင်ကောင်းမလားဆိုရင်အမှန်တိုင်းပဲအမှန်တရားကိုလက်ခံသားပြီးတော့လုံးတေကြပေါ့အောင်မြင်မှုရတတ်ပါတယ်နော်သာသာပရိသတ်သမီးတွေတွေကြားလာတဲ့တေရိုနမိကဒုတ်လူလင်ဆိုတဲ့တင်ကြာနမိဖြစ်ပါတယ်ဒုတ်လူလင်တင်ကြာနမိဆိုတော့သာသာပရိသတ်သမီးတွေတွေဒုတ်လူလင်တင်ကြာနမိဖြစ်တဲ့ဒီလူတစ်ယောက်ကဒုတ်ဆောင်တင်ကြာနမိဆိုတော့ကျွန်တော်တို့တေရိုကကဒီမှာဆိုတော့အစ်စ်ပေါ်ပေါချင်းတို့အစ်စ်ပေါောက်ချင်းတွေကိုညွှန်ပြတယ်တေရိုနမိပါဒါကြောင့်မလို့သာသာပရိသတ်သမီးတွေကဒီကာလမှာသတင်းကောင်းကြရတတ်တယ်ရဝဲကနေပြီးတော့သတင်းကောင်းကြရတတ်တယ်ပြပါခကြီးတွေနိုင်ငံသားခကြီးတွေနဲ့ပတ်သက်ပြီးတော့ သတင်းကောင်းကြရတာမျိုးတွေကြုံရကြပါတယ်။ကိုကစူးသန်းရှာပွေပြီးတော့အကျိုးပေးတတ်တဲ့အောင်မြင်တတ်တဲ့အချိန်ကာလဖြစ်တဲ့။အလိုလိုနေနေကိုယ်ကစိတ်တတ်စိတ်အင်အားတွေပေါ့နော်ဒီကာလမှာဇာတာပရိသတ်သမီးတွေကအင်မတန်မတက်ချွတ်နေတတ်တယ်။အင်မတန်ပျော်ရွှင်နေကြကောင်းတဲ့အချိန်ကာလတွေကိုဖျက်တန်းနေရတဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ရေရိုးလုံငန်းနဲ့ရေချိုးလုံငန်းနှစ်ခုရှိနေလို့ရှိရင်ရေဆေးလုံငန်းတွေကိုပဲရွေးချယ်လောက်ကင်တင်ရယ်။ဦးသားပေးပြီးတော့လောက်ကင်တင်ရယ်ပေါ့နော်။ဇာတာပရိသတ်သမီးတွေကရေရိုးလုံငန်းရေဆေးလုံငန်းအဲ့နှစ်ခုထဲမှာ ရဲ့ရဲ့လုပ်ငန်းကိုဥသားပေးပြီးတော့ရွေးချယ်ပြီးတော့လုပ်နိုင်တဲ့အချိန်ကာလဖြစ်ပါတယ်။အခုရည်ရကြည်မှန်ကြက်ជីမမယ်။အဲ့ဒီရည်ရကြည်မှန်ကြက်ជីမသည့်အလလျောက်အောင်မြင်မှုလဲရတတ်တဲ့အချိန်ကာလဖြစ်တဲ့။အလုတ်စ်ပေါ်တတ်ပေါ်တတ်တယ်ပေါ့နော်။အလုတ်စ်ပေါ်တတ်တယ်ပေါ်တဲ့အလုတ်ဒီအကျိုးပေးသောအလုတ်ဖြစ်မယ်။အောင်မြင်သောအလုတ်ဖြစ်မယ်။အဆင်ပြေတဲ့အလုတ်ဖြစ်မယ်။အဲ့တော့ကြားလာပရိသတ်သမီးတွေတွေအလုတ်ကံအခွင့်အရေးအခွင့်လမ်းတွေပေါ်ပေါက်တတ်တယ်။လူချစ်လူခင်များတတ်တယ်။မိတ်ဆွေကောင်းရတတ်တယ်။အဲ့သူလည်းပဲ အဲကြားသာပရိသတ်သမီးတွေအားတဲ့ကိုလျိုးဝဲချက်တွေပေါက်ကြားတတ်တဲ့သဘောတော့ရှိပါဘူး။အခုမိမိတို့ရဲ့စီပိုင်းနဲ့ပတ်သက်တဲ့လျိုးဝဲချက်အခြေအနေနဲ့ပတ်သက်တဲ့လျိုးဝဲချက်လုပ်ငန်းအကြံစီနဲ့ပတ်သက်တဲ့လျိုးဝဲချက်တွေပေါက်ကြားသွားတတ်တဲ့အတွက်လျိုးဝဲအပ်တဲ့အရာဝတ္ထုကိုလျိုးဝဲစွာနဲ့လောက်ကိုင်းတဲ့အခြေအဖြစ်ပါလာတယ်။အဲ့တော့ဒီကလာမှာအကြံစီအတ္တိပေါ်တတ်တယ်အလောက်ကိုင်းအတ္တိပေါ်တတ်တယ်အလောက်တဲ့အကြံစီအစ်စ်တယ်။နောက်နေရာအတ္တိပေါ်ပေါက်တတ်တယ်။အဲ့တော့အင်မရန်ကောင်းပါအထူးခြားချက်ကတော့ဘာလဲဆိုတော့ကြားသာပရိသတ်သမီးတွေအတွက်အဖို့ကောင်းရပါ မိတ်ကောင်းဆွေကောင်းရတတ်တယ်ပေါ့နော်။အဲတော့ timing ဘော timing ပဲမိတ်ဆွေအပေါင်းအသင်းအဖော်ရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အဲတော့ဒီကာလမှာဇာတာကလေးသားသမီးတွေအတွက်ရေဆေးလုပ်ငန်းတွေအလုပ်အစ်စ်တွေလုပ်ငန်းအစ်စ်တွေနေရာအစ်စ်တွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်တယ်။ကင်မရာမှာစိတ်ချမ်းသာပျော်ရွှင်ရတတ်တယ်။ကိုယ်ကိုယ်တိုင်ရောလည်းပဲဒီကာလကိုစိတ်ချမ်းချမ်းသာသာပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းနိုင်တဲ့အချိန်ကာလဖြစ်ပါတယ်နော်။အခြေအနေနဲ့ပတ်တဲ့ကံတရာကောင်းတဲ့ညနာပွင့်ခြင်းတို့စမ်းပွင့်ခြင်းနဲ့ကြုံတွေ့ရတတ်တယ်။ခြေတူခင်သည်ခြေတူခင်သူဝိုင်းဝိုင်းလဲပြီးတော့ ပေါ်မြတ်တဲ့အချိန်ကာလဖြစ်ပါတယ်เนาะအဲတော့ရှားပွေလေးတွှေ့စီလေးတဲ့เนาะဒီကာလမှာဂျာသာပရိသသမီတွေအတွဲတဲရော်နမိကရှားပွေလေးတွှေ့စီလေးဘာတွေကိုရှားမှာလဲအလုတ်ကိုင်းတဲ့ပတ်တဲ့ရှားနိုင်လေးရရလေးပဲအလုတ်ရှားနိုင်လေးကောင်းကောင်းရရလေးပဲနောက်ငွေချင်းတဲ့ပတ်တဲ့လဲပဲဒီမှာကပေါ်ကြွယ်ပါလေရှားနိုင်လေးရနိုင်လေးအချိန်ကာလဖြစ်တယ်အဲတော့စီဝါရေးလားလုပ်ငန်းလားအခြေရဲ့အိမ်တော်ရေးလားအဲတော့ရှားလေးတွှေ့စီလေးပေါ့နော်ဖြစ်တတ်တဲ့အတွဲအင်မတန်ကောင်းပါအဲတော့ဒီကာလမှာဂျာသာပရိသသမီတွေအတွဲအဓိကတော့အငြိမ့်မင်းနေပါเนาะအငြိမ့်မင်းနေ အလို့ဆိုရင်လေ့ကြိုးစားပါအခွင့်အရေးတွေအခွင့်အလမ်းတွေတွင်လဲစူစမ်းမှာရှာဖွေပါရေဆေးလုပ်ငန်းတွေမှာရင်းနှီးမြှုပ်နှံမှုတွေစတင်တင်မှန်တဲ့အချိန်ကာလဖြစ်ပါတယ်အဲ့တော့အင်တာန်ကောင်းနေပါတော့ဇာတာပရိသတ်တမီးတွေအတွက်အကျိုးပေးတဲ့အရာကတော့နင်းညိုရောင်နဲ့အဝါရောင်နဲ့အကျိုးပေးပါတယ်အဲ့တော့ကျွန်တော်အကြောင်းချင်းကိစ္စကြီးတက်ကနင်းညိုရောင်လေးတွေဝယ်ပါအဝါရောင်လေးတွေဝယ်တော့ပါစောင်းတော့ပါနောက်ဂျီတော့ဓာတ်တွေကန်တာမဲတွောတာတွေဝါဒနာပါတယ်ဇာတာပရိသတ်တမီးတွေဟာ35ဆုံးတို့5ဆာ3ဆုံးတို့စတဲ့နံပါတ်တွေကိုရှာပြီးတော့တွောပါ ရသော်ပ sure ြခြင်းကိုတော့အများကြီးဟောစပယ်ပန်းနဲ့မေမျိုးပန်းနဲ့ပိုးပြီးတော့ကတ်လူကုသောစူတောင်းမှာဒါလာဘရီဒါသမီးတွေကြုံတွေ့ရတဲ့အញ្ញမ်းไก่ကလေးတွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစေမှာဖြစ်ပါလေ။ဒါလာဘရီဒါသမီးတွေတွေအင်မတန်ကောင်းပါလေနော်။ရှာပွေလေးတွေ့စီလေးဆိုတဲ့တင်ကြမ်းနမည်ဖြစ်ပါလေ။အလောက်ไก่နဲ့အခွင့်ရေးတွေဖွင့်လန်းနေရေးစီလုပ်ငန်းတွေအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ပြပါခကြီးတွေနိုင်ငံသားနဲ့ပတ်သက်တဲ့ခကြီးတွေအကျိုးဘေးအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါလေ။ ဒီတိုင်မှာဘလိုနေကောင်းမလဲဆိုရင်တော့ကြာလာတဲ့သားသမီးတွေကညင်ငင်မနေနဲ့အိမ်တွင်ပုံးမနေနဲ့ကြောက်ကြောက်ရှင်ရှင်နေပါတက်တက်တွတ်တွတ်နေပါအခွင့်အရေးအခွင့်လန်းတွေကို့အတွက်နေရာတိုင်းမှာရှိတယ်ဆိုတဲ့ယုံကြည်မှုနဲ့ကြိုးစားလုံ့လရှာပွေတဲ့နေအချိန်ကာလဖြစ်ပါလေနော်တာကြသားသမီးတွေတွေကြာလာတဲ့တေရိုနမိကတော့ the empire အဲ့ Empire ဆိုတော့ a crisis ဆိုတဲ့နမိဖြစ်ပါတယ် a crisis ကဘယင်းနမိပါနော်ဘယင်းဆိုတော့အကြီးအကဲဖြစ်တဲ့နမိပေါ့ဖခင်ကိုကိုစားပြုတဲ့နမိဖြစ်ပါတယ် အရာရာမှာဦးစည်းဦးဆောင်လောက်ကန်ရမယ့်အချိန်ကာလဖြစ်ပါတယ်။တောက်ကြသားသမီးတွေအားတဲ့ဒီကာလမှာအရာရာမှာဦးစည်းဦးဆောင်လောက်ကန်ရတတ်တယ်။ခေါကမ်းမှာလာယူလို့ရပါလေနော်။ခေါကမ်းမှာလာရယ်ဝယ်လို့ရပါလေ၊လာယူလို့ရပါလေ။အဲ့တော့တောက်ကြသားသမီးတွေအားဒီကာလမှာအရာရာမှာဦးစည်းဦးဆောင်လောက်ကန်ရတတ်တယ်။ဝင်ဝင်နဲ့ထွက်ဝင်မမျှတို့ဖြစ်တတ်တယ်။ကိုယ်ကပတ်ကန်နေဘလောက်ပဲရရာဘလောက်ပဲဝင်ဝင်အကြောင်းမျိုးမျိုးပြပြီးတော့ငွေတွေပြန်ထွက်တတ်တဲ့အချိန်ကာလဖြစ်ပါတယ်။တာဝန်ယူရမယ့်ကိစ္စတွေတန်းကျွေးရမယ့်ကိစ္စတွေအင်တာမှာများပြားတတ်တဲ့အချိန်ကာလဖြစ်ပါတယ်။ နော်ဒီကာလမှာတောက်ကြသားတမီးတွေတွေအရာရာမှာကိုယ်ကဦးစည်းဥုံဆောင်လောအပ်တဲ့တယ်အင်းပါယာဆိုတဲ့နိမိတ်ဖြစ်တယ်ဒါကြောင့်အကြီးအကဲဖြစ်ခြင်းကိုညွန်ပြတယ်။ဒါကြောင့်ရာဒူတိုးတာတို့လသာတိုးတာတို့နေရာကောင်းရတာတို့တခြားမျိုးတွေတော့ပေးကြောက်ဖြစ်တတ်တယ်။အခက်ခဲကြားတဲ့အနေပြီးတော့တိုးတက်သွားနိုင်တာဗောနော်။ရာဒူတိုးခြင်းတွေလသာတိုးခြင်းတွေကျုံအပ်တဲ့တယ်။အကြီးအကဲနဲ့တော့အစိမ်မပြေဖြစ်တတ်တယ်။အကြီးအကဲကနှစ်မျိုးရှိတယ်။အိမ်မကြီးတဲ့အကြီးအကဲအစိမ်မပြေဖြစ်တတ်တယ်။နောက်အလုတ်ထဲမှာရှိတဲ့ကိုယ့်ရဲ့အထက်လူကြီး အဆင်ပြေဖြစ်တတ်တယ်။တစ်ယောက်နဲ့တစ်ယောက်ကကြောက်ကစလေးတွေဖြစ်တတ်တယ်။အဲတော့အလုပ်ထဲမှာဆိုရင်လည်းအကြီးအကဲနဲ့အဆင်ပြေအောင်နေသင့်တယ်။အိမ်မှာဆိုရင်လည်းမိဘနဲ့အဆင်ပြေအောင်နေသင့်ပါလား။တောက်ကြသားသမီးတွေအတွက်ဒီကလားမှာလုံးဝမနာရဘူး။မနာမနေတရဆက်ကိုလှုံရှားနေရတတ်တယ်။နော်လုံးဝနားကြိမ်မရှိလုံးဝအားကြိမ်မရှိတစ်ချိန်လုံးအလုပ်အလုပ်ပြီးမိသားစုကိစ္စအာဟိုကိစ္စကလေးကိစ္စတန်ငယ်ချင်းကိစ္စဘာတွေမှမလုပ်ဘူးတစ်ချိန်လုံးမနာမနေလှုံရှားပြေးလွှားနေရတဲ့အတွက်တောက်ကြသားသမီးတွေဟာမောပန်းတတ်ပါလေ။ကင်မရာမှာမောတတ်တယ်။ အော်တာဝင်မယူချင်တာတွေလည်းယူရတယ်တာဝင်ယူချင်တာတွေလည်းယူရတယ်အဲ့လိုမျိုးဖြစ်တတ်ပါတယ်เนาะအော်ဝင်သမ ्या ငွေမမြဲတတ်ဘူးလေကိုပိုင်ဆိုင်တဲ့ငွေတွေကိုယ့်စီဝင်လာတဲ့ငွေတွေကိုမတုံးပါနဲ့ပြန်ထွက်သွားတာလိုပြန်ကုံသွားတာမျိုးတွေဖြစ်တတ်ပါတယ်ဒါမဲ့ဘလောက်ပဲအခက်အခဲတွေကြုံနေပါစေတောက်ကြသားသမီးတွေကဒီအချိန်မှာ Empire နမိဖြစ်တဲ့အတွက်တရသူစောင်းရတတ်တဲ့အချိန်ကာလဖြစ်တဲ့အလုံမှာတိုးတက်ခြင်းအလုံမှာယာတုတိုးခြင်းလသာတိုးခြင်းနေရာကောင်းရခြင်းကိုလုံးနေတဲ့စီးပွားရေးလုပ်ငန်းတွေအခက်အခဲကြောင်အောင်မြင်မှုရခြင်းတွေကြုံရတတ်ပါ ကျမကြီးနဲ့ပတ်တဲ့ရောဒ <व> ူ <र> းနာလာလို့ခါနာလာလို့ဖြစ်တတ်တယ်။ငယ်ရွယ်သူတွေရဲ့အခြေရဲ့အိမ်တော်လေးနဲ့ပတ်တဲ့ကံကြမ္မာမဆိုရင်တော့လူကြီးမိဘဆရာသမားတွေကအကြောင်းပြုပြီးတော့အခြေရဲ့အိမ်တော်လေးနဲ့ပတ်တဲ့ကိစ္စတွေမှာနည်းငယ်အဆင်မပြေဖြစ်တတ်ပါလေ။အဲတော့ဒီကိစ္စကလည်းတောက်ကြသားသမီးတွေတွေတဲကြလာတယ်တဲတော့နမိဖြစ်ပါလေနော်။ကျမကြီးနဲ့ပတ်တဲ့ရင်ဒူးနာလာခရူးဆိုင်ပါ။ဝင်းသမ ्या ငွေမမြဲဖြစ်တတ်တယ်။အခက်အခဲကြတာတော့တိုးတက်ခြင်းအောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါလေ။နောက်တော့အလုပ်မှန်သမ ्या ကိုမပါရင်မပြီးဆိုလိုလို့ပဲဒရဇာ light လုံနေရတဲ့ တာဝင်တွေဝိတရားတွေဘရင်ဆိုတော့ဘရင်နမိကိုဘရင်နမိဖြစ်တဲ့အတွက်တာဝင်တွေဝိတရားတွေအင်မတန်မှများပြားတတ်တဲ့အချိန်ကာလဖြစ်ပါတယ်เนาะဒါတောက်ကြသားသမီးတွေအတွက်တောက်ကြသားသမီးတွေကဒီကာလမှာစိတ်လိုက်မှန်ပါစိတ်လိုက်မှန်ပါလုံ့မှိတက်တယ်ပေါ့เนาะစိတ်လိုက်မှန်ပါမလုံခဲနဲ့အမှန်တရားအတိုင်းဥပဒေဘောင်တွေကလုံ့မဲ့ဆိုရင်ပို့ပြီးတော့အစဉ်ပြေခြင်းကံကောင်းခြင်းအောင်မြင်ခြင်းတွေရတတ်ပါတယ်ဟောတောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့အရာအပြာရောင်နဲ့အစိမ်းရောင်နဲ့အကျိုးပေးပါတယ်အစိမ်းရောင်အကျိုးပေးတယ်အပြာရောင်အကျိုးပေးတယ် ဒီဒေါ်လာတွေဝါဒနာပါတဲ့မိတ်ဆွေလေးစား6စုံတို့6စား၄စုံတို့စတဲ့ဒီနံပါတ်တွေကိုရှားပြီးတော့ထိုးပါ။ညောင်ဆောင်ပြချင်းကိုတော့အများကြီးရွက်လာပန်းရဲတပည်ပန်းရဲပို့ပြီးတော့လှူပါ။တပည်နဲ့ရွက်လာကိုပို့ပြီးတော့လှူပေါ့နော်။ဒါဆိုရင်ကိုယ့်ရဲ့မကောင်းတဲ့ကံတာတာအညာအကြိုက်တွေပြပြောက်ပြီးတော့တောင်းကြိုးလိုရောင်ဆန်တာရရှိသွားစေမှာဖြစ်ပါတယ်။ပြည်ပနိုင်ငံသားတွေမှာရောက်နေတဲ့အတွက်တပည်ပန်းလည်းမရှိဘူးရွက်လာပန်းလည်းမရှိဘူးဆိုရင်တစ်တီးခြောင်မျိုးဖျားကိုကတ်လှူပူတော့ပြီးတော့စုတောင်းပါ။ ကဲဆက်လာပြီးတော့စနေသားသမီးတွေအတွက်တေရွန်နမိဖတ်ကြပြီးမှဖြစ်ပါတယ်စနေသားသမီးတွေအတွက်ကြလာတဲ့တေရွန်နမိကတော့ကိန်းသွာဗြရင်နမိဖြစ်ပါတယ်ဗြရင်သွာခွတ်ဗြရင်ဆိုတဲ့နမိပေါ့နော်ဒီနမိတဲမှာဆိုရင်တော့သွားရင်လိုက်နေကြတဲ့မှာចောက်ဖြာကြီးတစ်ချက်ကမျောနေတယ်အဲចောက်ဖြာပေါ်မှာကျွန်တော်တို့ထိုင်းကုံပေါ်မှာဗြရင်ရနော်အေဗလာမခန့်ခန့်ညာညာထိုင်းနေတယ်လက်တစ်ဘက်ကခွတ်ဖလားကို깟ထားတဲ့တင်္ကြရနမိဖြစ်ပါတယ် သောစနေသားသမီးတွေอ่ะဒီကาลမှာဖခင်သုံးမောင်အလုပ်ထဲဟာအကြီးကဲ့ထံအကူညီကောင်းနေရတတ်ပါတယ်ဖခင်တဲ့အကူညီရတတ်တယ်အလုပ်ထဲဟာအကြီးကဲ့ကြီးဟာအကူညီရတတ်တယ်အကြံကောင်းဉာဏ်ကောင်းနေရတတ်တယ်အချိန်ကာလဖြစ်ပါတယ်ကိုလုံးမဲ့အယောင်းွယ်လုပ်ငန်းတွေတေတာပေါင်းဆုံးဖြတ်လုပ်ကြံရတတ်ပါတယ်အဲ့တော့ဒီကาลမှာတဲ့ကိုကအယောင်းွယ်ကိစ္စတွေဆုံးဖြတ်ရမယ်ဥမာကိုကအိမ်ရောင်းရင်ကောင်းမလားမကောင်းလားဗောနော်စနေသားသမီးတွေอ่ะ အရင်ရောက်ရင်မကောင်းလားမကောင်းလားနောက်ဆုံးအရောက်ဝယ်ကိစ္စအတွက်စုံဖြတ်ရတတ်တယ်။နောက်မြေရောက်မလားမရောက်လားလို့အရောက်ဝယ်ကိစ္စအတွက်စုံဖြတ်လုံခြံရတတ်တဲ့အချိန်ကာလမျိုးကြုံမယ်။နောက်စေသက်ကြောင်လန်းကိစ္စပေါ်တော့သူတော်မတို့ ਈ စေသက်ကြောင်လန်းကိစ္စသူတော်မတို့ ਈ မင်္ဂလာကိစ္စအတွက်ကိုကကြားဝင်ပြီးတော့လုံခြံကိုញီစောင်ရွက်ပေးရတတ်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါတယ်။ နောက်အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေစာပေဂီတနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တယ်။အဲဆာအုပ်စာပေထုတ်လို့ရေးတို့ဖြန့်ချီရေးတို့တေးရေးတေးဆိုဂီတစတဲ့အမှုပညာနဲ့ပတ်သက်တဲ့လုပ်ငန်းတွေအကြံစီတွေမှာထူးထူးခြားခြားအောင်မြင်မှုရတတ်တဲ့အချိန်ကာလဖြစ်ပါတယ်။ဒီဘုံမှာစာနာတတ်တဲ့ဘုံမှာနားလည်တတ်တဲ့မိษွေအပေါင်းအသင်းကောင်းတွေတန်ငယ်ချင်းကောင်းတွေဝင်လာတတ်တဲ့အချိန်ကာလ ຢ່າຈິດတတ်တဲ့ချိန်ກາລະဖြစ်ပါတယ်ອຫມູຄင်းເລດີອແນງເງີເດຈົ່ງວ່າ dagger ດັ່ງເມສູ້ອິນດີຍາລົງວ່າບໍ່ຊິປາວສເນຖ້າທະມີດີຍາດີກາລະມາອຫມູຄင်းແນ່ປະຕັດແດກိສາຕຍາດະບອງແນ່ປະຕັດແດກိສາດີຈົ່ງຫີນຫນອງມາດາແນມແນມຊັນຊັນແນ່ຫມັມຫມັມກັນກັນແນ່ອເສນປຽວຕົວວ່າບໍ່ໄດ້ມາດາຈົ່ງສູ້ອິນດີຍາລົງວ່າບໍ່ຊິປາວຫນໍເຊື່ອບ້ວຍີ້ກໍຄວັບພະລານະໄມປາແດຫນ້າງາ ငွေကျင်းနဲ့ပတ်တဲ့ပြီးတော့အိမဒံကံကောင်းတဲ့အချိန်ကာလဖြစ်ပါတယ်။ငွေကျင်းနဲ့ပတ်တဲ့ရင်အိမဒံကံတာရာကောင်းတဲ့လက်လာဘာနဲ့ပတ်တဲ့ရင်အိမဒံကံတာရာကောင်းတဲ့ကာလကြာကြီးထင်းခော့နေတဲ့ကြံ့ကြာနေတဲ့ငွေကျင်းရစရာရှိတဲ့ကိစ္စတွေချောချောမောမောပြန်လှည့်ပြီးတော့ဝင်ရောက်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။အချိန်얘နဲ့ပတ်တဲ့ကံတာရာမှဆိုရင်တော့ချစ်သူနဲ့ကိုချစ်တဲ့လူနဲ့လက်ထပ်ရခြင်းကိုချစ်တဲ့လူနဲ့ထိမ်းမြားမင်္ဂလာပြုရခြင်းတွေကြုံတွေ့ရတတ်ပြီးတော့ အိနောင်တဲ့တွေမှာဆိုရင်တော့ကိုယ့်အိနောင်ပဲရဲ့အကူကြီးပံ့ပိုးပေးမှုကိုအပြည့်အဝ yaad တ်တဲ့အချိန်ကာလဖြစ်ပါတယ်။အဲဆနေသားသမီးတွေအယောင်းဝင်တဲ့ပတ်သက်ရေနော်ထူးထူးခြားခြားအကျိုးအမြတ် yaad တ်တယ်။အိယောင်းနာတို့ခြံယောင်းနာတို့ကားယောင်းနာတို့ပေါ့နော်။အယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေဈေးယောင်းနာတို့ကိုယ့်မှာဈေးဆိုင်ဖွင့်ထားတာလို့အဲ့လိုအယောင်းဝင်တဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအောင်မြင်မှု yaad တ်တယ်။ အိမ်ပြန်ကောင်းနေပါဒါကြောင့်ငွေရအလူလုံးဆိုတဲ့အချိန်ကိုရောက်နေတာပါငွေရအလူလုံးငွေလဲရမယ်အလူလဲလှောက်အောင်။နောက်စီပွားရေးလှုပ်တင်ပါလေလုပ်ငန်းတွေတိုးချဲ့တင်ပါလေအလုတ်ကင်ခွေခွန်းလမ်းနေဖန်တီးတိဆောက်တင်တဲ့အချိန်ကာလဖြစ်ပါတယ်။အမွေကိစ္စတွေရလာတတ်တဲ့ထင်းငုံနေတဲ့အယောင်းဝယ်ကိစ္စတွေယောင်းထွက်ပြီးတော့ငွေအလုံးလိုက်အရင်လိုက်ဝင်လာတတ်တဲ့အချိန်ကာလဖြစ်ပါတယ်။ ဒါဆိုစနေသားသမီးတွေအတွက်အိမရမကံကောင်းတဲ့အချိန်ကာလဆိုရင်မမားပါဘူးเนาะဒီကောင်ကမှကို့အတွက်အကျိုးပေးတဲ့အကြောင်းနဲ့အဖြူရောင်အနက်ရောင်အကျိုးပေးပါလေဒီတော့သာဝါဒနာပါတဲ့မိစွေတွေခွန်စနဲ့စုံတို့နှဲ့စခွန်စုံတို့စတဲ့ဒီနံပါတ်တွေကိုရှာပြီးတော့ထိုးပါယောက်ျားသားများရှင်ကိုရောညာကြီးကိုဂန်းကော်ညွန့်နဲ့နှင်းစီပန်းနဲ့ပို့ပြီးတော့ဖယောင်းကိုလှူပြီးတော့ဆူတောင်းပါအသေးအွဲ့မလိုပါဘူးเนาะ ဒါဆိုရင်စနေသားသမီးတွေကြုံတွေ့ရမယ့်အញ្ញံကြိုက်တွေပြေပျောက်ပြီးတော့ကောင်းချိုးလို့ရဆန္ဒရရှိသွားစေမှာဖြစ်ပါလေ။ကြည့်ပြပါနိုင်ငံသားတွေမှာခန်းငော်ညုံလည်းမရှိဘူးနှင်းစီပန်းလည်းအဆင်မပြေဘူးဆိုရင်လက်အမ်ကော်ဖီနဲ့ကိတ်မုန့်နဲ့ဖရားလှူပြီးတော့ဆူတောင်းပါနော်။ကော်ဖီရဲ့ကိတ်မုန့်ရဲ့ဖရားလှူပြီးတော့ဆူတောင်းပါ။ကို့မှာရှိနေတဲ့မကောင်းတဲ့ကံသားတာအញ្ញံကြိုက်တွေအားလုံးပြေပျောက်ပြီးတော့ကောင်းချိုးလို့ရဆန္ဒ ရရှိသွားစီမှာဖြစ်ပါတယ် ပို့နေတဲ့ရေကြည့်မနာပါမြာသောလုံးစုံစက်ပြည့်တော်မြတ်ဝင်ရယောအမြတ်ကုသိုလ်ကိုဘုရားအေကူ냐ကိုအမြားကြပြီးစေသောဘောတော်သရေမိမန်တို့တရားထွရစေမှုပြီးစေသောအာလုံးကြလမယာအမြားအမြားအမြားယူတော်မူကြဘောလုံးသောဒူသာဒူသာဒူအာလုံးကြလမယာအမြားအမြားအမြားယူတော်မူကြဘောလုံးသောဒူသာဒူသာဒူအာလုံးကြလမယာအမြား မြေအကြရီမြေအရိုးကိုစတဲ့ဘွားကျမ်းပေါ်ကြရင်ချမ်းသာကြရင်ပြေးကြဘာလို့လဲဆိုတော့အပြည့်တက်တဲ့အပြီးခသိကင်းကြီးတော့ဘာလို့လဲဆိုတော့စိတ်တော်ရင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါ